ဒါဆိုလို့ရှိရင်ဒီ sulfuric acid တန်ငွေကိုသုံးပြီးတော့ထုတ်ပေါ်ရတဲ့ဒီ hydrogen sulfide ထုတ်ပေါ်လာကိုစပြောလေးလာ။အဲနောက်တစ်ခုပြောစာရှိတာကသူ့ကိုထုတ်ပေါ်တဲ့ခါမှာ acid စီအပျော်ပါအပျော်မလို့မီးမလို့ဘူးအောက်ပြဖန်မှုကိုသုံးမယ်။ဒါတွေကိုထုတ်တဲ့ခါမှာ acid အပြင်းကိုသုံးရတဲ့အပြင်းတွေကမီးလို့တဲ့အောက်လုံးဖန်မှုကိုသုံးမယ်။ဒီမီးမအပူမပေးရတဲ့ကောင်ကရေမထွက်ဘူး H2O မထွက်ဘူးဟိုဘက်က products ဓာတ်ဖြစ်ပစ္စည်းတွေမှာရေမထွက်ဘူးအဲဒီမီးအပူပေးရတဲ့တန်ငွေထုတ်ပေါ်ဖို့ဒီအကုန်လုံးမှာရေထွက်ပါတယ်နော်ညာဘက်မှာ products မှာရေထွက်ပါတယ်ဒီကောင်ကအကုန်လုံးကနော်အဲတော့ hydrogen sulfide အတွက် equation ကိုစာပြီးတော့ကျင့်ကြည့်မယ်နော်အဲ equation ကိုရေးမယ်ဆိုရင် H2S အတွက်အပြောခဲ့FES ကိုသုံးကြရတယ်ဒါလို့မှတ်ပြလိုက်ပါ H2S ဆိုတာ hydrogen sulfide တန်ငွေကိုထုတ်ပေါ်တဲ့အခါမှာအာပျော်တယ်ဆိုတာကဒီ acid အာပျော်ဖြစ်ပါတယ်ပြီးရင်သူ့ကိုထုတ်ပေါ်တဲ့အခါမှာအသုံးပြုရမှာက FES FE ကတန် ion S က sulfur sulfur နောက်မှဆုံးသွားရင် sulfide ဖြစ်သွားတယ်ဒါကြောင့်သူ့အမည်က ion 2 sulfide ဖြစ်ပါတယ် ion 2 sulfide FESFES ကိုသုံးဆိုတဲ့အတွက်ကြောင့်မလို့ equation ရေးပါတော့မယ် FES ရဲ့သူ့ကိုထုတ်တဲ့အခါမှာသုံးတဲ့ H2SO4 ရဲ့သူ့ကိုသုံးတဲ့အခါမှာ acid ကြီးအပျော့ဖြစ်ရမှာမလို့ dilute လို့ရေးပါ FES plus H2SO4 dilute ဒီတော့ဒီ equation ကတော့လောလောလေးပါနော် equation ရေးတယ်ဆိုတာထုံးစံတိုင်းနှစ်ပိုင်းပိုင်းလိုက်တယ်ပေါ့နော်ရှင်းနေနောက်နဲ့လှမ်းတွေ့တဲ့ FESO4 နဲ့ဒီဘက်က H2S နဲ့ထွက်သွားတာပေါ့နော် FESO4 နဲ့ H2S နဲ့ထွက်သွားတယ်နော်ဒီ equation ကလိုလိုလေးပဲရေးပေးရမှာပဲအဲတော့သူကခုနပြောခဲ့သူဒါက ion ion 2 sulfide နော် sulfur နောက်မှဆိုရင် sulfide ဒါက sulfuric acid အတိုင်းလို့အပြော့ဒီကောင်က ion ဒါက sulfateIon 2 sulfate เนาะ SO4 ดิ sulfate ပါเนาะ Ion 2 sulfate ဒါကတော့ကိုထုတ်ခဲ့တဲ့တန်ငွေ hydrogen sulfide ဖြစ်ပါတယ်ဒါ hydrogen sulfide တန်ငွေထုတ်ဖို့ equation နောက်တစ်ခုကဒီ H2SO4 ကိုသုံးပြီးတော့ hydrogen sulfide ထုတ်လို့ရတယ်နောက်ကဒီဘက်နောက်အတွဲက SO2 sulfide oxideစာဘန် outside ထုတ်တော့မယ်အဲသူ့ကိုထုတ်မယ်ဆိုလို့ရှိရင် acid ကြီးအပြင်းဖြစ်သွားပြီနော် acid ကအပြင်းဖြစ်သွားတော့မီးပူပေးရပြီမီးပူပေးရမှာဖြစ်တဲ့အတွက်ကြောင့်အောက်လုံးဖန်မှုကိုသုံးရပြီပြီးရင်မီးပူပေးတဲ့ဒီဓာတ်ငွေ၄ခုထုတ်ပေါ်စလုံးမှာရေရောထွက်လာပါလိမ့်မယ်အဲတော့စာဘန် outside ကိုထုတ်တဲ့အခါမှာဘာကိုသုံးရမလဲဒါလေးတစ်ခုကိုပဲမှတ်ပြလိုပါတယ်SO2 အတွက် copper ထက်မီးကိုသုံးကြတယ် SO2 sulfur oxide ကိုထုတ်ပေါ်တဲ့အခါမှာဆိုရင် copper ကိုထည့်ပေးပါပြီးရင်မီးကိုသုံးရမယ်အဲ copper ဆိုတော့ Cu ပေါ့နော်ဂျင်းနီသူက ICU ဂျင်းနီပြီးပါနဲ့ပေါင်းအောင်ပါလဲဆိုရင်ဒီ H2SO4 နဲ့ပဲပေါင်းအောင်ပါပေါ့နော်သူနဲ့ထုတ်တာဟုတ်အဲ့တော့ Cu ရဲ့ H2SO4 သူကအပြင်းမလို့ concentrated လို့ရေးပါCU နဲ့ H2SO4 နဲ့ပေါင်းတော့မယ်။ point D CU ဒီ SO4 နဲ့တွေ့မယ်။ CU ရဲ့ balance က2ရှေ့ကမ်းမှာတင်ခဲ့ပြီနော်။ balance ရဲ့ oxidation number ပြီ2 SO4 ကလည်း2 2 in 2 in ရှေ့လိုက်တော့ CU SO4 လို့ထွက်ပါတယ်။ CU SO4 လို့ထွက်ပြီးရင်ခုနပြောခဲ့သလိုမီးဘူးပေးတဲ့အတွက်ကြောင့် H2O အပေါင်းအမြဲတမ်းမီးပူပေးတဲ့တင်္ကြန်ထည့်ရပါနော်ရေထွက်မယ် H2O ပေါင်းပြီးတော့ကိုထုတ်တာက SO2 ထုတ်တာမလို့ H2O ပေါင်း SO2 ဆိုပြီးတော့ရေးပေးရတာပါနော်အပြန်ပြောမယ်ဆိုရင်ဒီ Cu ကနောက်က SO4 နဲ့တွေ့တော့ CuSO4 အပေါင်းမီးပူပေးတိုင်းရေထွက်တဲ့ H2O အပေါင်းပြီးရင်ကိုထုတ်တာက SO2 နော် SO2 SO4 about H2 about SO2 in equation ညီရပါအောင်မယ် CU ဒီမှာတစ်လုံးနဲ့ရှိတယ်ဒီမှာတစ်လုံးနဲ့ရှိတယ်ကြိုက်တယ်ပေါ့နော်
နောက်ဆာလ်ဖာဒီမှာတစ်လုံးရှိတယ်ဒီမှာဆာလ်ဖာတစ်လုံးဒီမှာဆာလ်ဖာတစ်လုံးဒီဘက်ညာဘက်မှာနှလုံးရှိနေပါတယ်ဒီမှာတစ်လုံးနဲ့ရှိတဲ့အတွက်ကြောင့်မလို့နင်းနဲ့ညောက်လိုက်ပါနင်းနဲ့ညောက်လိုက်တော့ဟာဒရိုဂျင်သည်ဒီမှာ၄လုံးဖြစ်သွားတယ်ဟာဒရိုဂျင်၄လုံးဖြစ်သွားတယ်အဲ့တော့ဒီမှာရှိတဲ့ဟာဒရိုဂျင်နှလုံးကိုနင်းနဲ့ညောက်လိုက်ပါ၄လုံးခိုက်ပါပြီအော် O ကဒီမှာအောက်ဆီဂျင်ကဒီမှာ၄လုံးဒီမှာနှင်းနဲ့မြောက်တော့နှလုံး၄နဲ့နှင်းနဲ့ပေါင်းတော့6ဒီမှာနှင်းဆိုတော့8လုံးရှိပါတယ်အဲဒီမှာလည်း၄လုံးကိုနှင်းနဲ့မြောက်တော့8လုံးခိုက်သွားပါပြီနော်အဲ equation ညီသွားပြီဆိုရင်သူ့ရဲ့နံပါတ်လေးတွေကိုပေးရမယ် copper copper ဆိုတော့ COPPR copper ဒါကsulfuric acid concentrated အပြင်းဖြစ်ပါတယ်နော် sulfuric acid အပြင်းဒါက copper ဒါက sulfate လေအဲ့တော့ copper sulfate ပေါ့နော် copper 2 sulfate နော်သူနာမည် copper 2 sulfate ဒါကရေဆိုတော့ water ဒါကကိုထုတ်တဲ့တံငွေ sulfur dye oxide နော် sulfur dye နှလုံးဆိုတော့ dye oxide